မင်္ဂလာပါ။အမဒီနေ့ sharing လုပ်ပေးတော့မှာကြတော့အမတို့ဒီ3 months ပေါ့နော်ဒီ3 months ကိုအသုံးပြုပြီးတော့မတို့3 morning ပုံလေးတစ်ပုံလောက်ရေးဆွဲကြည့်အောင်ဘာပုံလေးလဲဆိုတော့အမက3 months တည်းမှာ LOFT love love command ကိုအသုံးပြုပြီးတော့မတို့ပန်းအိုးလေးပေါ့နော် morning တပုံရေးဆွဲကြည့်မယ်အမကဒီရေးပြီးသားစာလေးဖြတ်လိုက်ခင်နော်အဲ့တော့ mask ကိုဖွင့်ပွားပြီဆိုရင်မတို့ဒီထဲမှာဒါ grid တွေပေါ့နော်ဆွဲဖို့အတွက်ဒီ grid လေးရှင်းပြလိုက်ကြီးပေါ့သူကဒါလေးတွေ view post လေး view post လေးတွေကို right click နဲ့ဝင်ပြရမယ်ကြီးကြီးခရစ်ကိုဖြောက်တာကြီးနော်အဲ့တော့ view post တွေကဒုတိယ view 3ခုရှိတယ် perspective တစ်ခုရှိတယ်ပေါ့နော် top front left ကမတို့ top view front view လည်း view ပါဒါဒုတိယ view တွေပေါ့ perspective က 3D view ပေါ့နော်အဲ့တော့မက top view လေးတွေကို right click နဲ့ဝင်မယ်ဝင်ပြီးသွားပြီဆိုရင်သူကဒီ3 member ကမတို့ဒီ view post တွေကချင်းရင်တော့ချဲ့ပြီးဆွဲပြရတယ်။နော်ချဲ့ပြီးဆွဲခြင်းရင်မတို့ shortcut တွေလုံးလို့ရတယ်ပေါ့နော် view post ကိုမစီမိုင်းလောက်တာပေါ့။အဲ့ဒါတွေက shortcut လောက်တာတွေကအမဒီ lesson မှာတော့ shortcut လုံးကြီးတွေကိုမပြောသေးပါဘူး။အခုကဘယ်လိုမျိုးနဲ့သုံးပြီး shortcut ဘယ်လိုသုံးလို့ရလဲဆိုတော့ပြောပြသွားမှာဖြစ်တယ်နော်။ D ပေါ့။နော် shortcut တွေကလုံးလို့ရတယ်။အခုဒီမှာသူ့ရဲ့ default shortcut အနေနဲ့2020မှာပါလာ D ကနော်။ဒီခြေလေမစီမဒီတစ်ခါနှိပ်လိုက်မီမနော်အဲ့ဆိုရင် mass modern တခုရေးဆွဲဖို့အတွက်သိရမှာကပထမဆုံး view post တွေကိုဘလို့ခြေဆွဲမလဲဒီ view post တခုတည်းဝင်ချင်း click က right click နဲ့ဝင်ပြရမယ်နော်နောက်တစ်ခုပုံဆွဲတဲ့အခါမှာအမတို့ဒီမှာနည်းရင် color ဆိုတာလေးရှိတယ်အဲ့ဒီမှာ assign render လေးကိုဖြုတ်ပြီး random color လေးပေါ့နော် color တခုကို random ပုံမယ်နဲ့ပုံသေးတက်မှတ်ချက်နဲ့ရေးဆွဲမယ်အဲ့တော့အမကနော်နည်းနည်းလေးအယောင်တောက်တောက်လေးဖြစ်သွားရအောင်ဒီ yellow color လေးနဲ့ရေးဆွဲချင်တယ် okay ဒီကတော့သူကဒီညမှာ random ဖွင့်ထားတယ်ဆိုရင်နော် color တွေကအမျိုးမျိုးပြောင်းလဲနေနေမယ်ကြည့်ပထမဆုံးစပြီးတော့တော်ပြီးကိုသွားလိုက်မယ်ပြီးဒီလေးနဲ့ချက်လိုက်မယ်နော်ဒီလေးနဲ့ချက်ပြီးသွားပြီဆိုရင်အမတို့ဒီရဲ့မှာကားလေးရေးတော့ရမယ် geometry နဲ့ shape နဲ့ geometry shape shape ထဲက star လေးကိုယူပြီးတော့မတို့ဒီ base ပေါ့နော်မတို့ဒီပန်းအုပ်ပုံလေးရေးဆွဲဖို့အတွက် star လေးကိုယူပြီးတော့မယ်ယူလိုက်ပါယူပြီးသွားပြီဆိုတော် view မှာပဲ left click လေးကိုဖြီးပြီးတော့ပုံပေါ်အောင် click နှစ်ချက်ချလိုက်ပါ click နှစ်ချက်ချပြီးသွားပြီဆိုရင်မတို့ကဒါသူကအောက်မှာသူ့ရဲ့ဒီ parameter တွေပွင့်လာတယ်ပေါ့နော်အဲ့ဒီမှာအမတို့တန်ဖိုးလေးထည့်ပြရမယ် radius 1မတို့ဒီ star shape လေးနဲ့ဒီပန်းအိုးရဲ့အောက်ခြေလေးကိုမတို့ထည့်မအောင်နော် radius ဒီဘယ်လောက်ထားမလဲပေါ့နော်2လောက်ထည့်ကြည့်အောင်2ဆိုတော့နှစ်လက်မှပေါ့နော် radius 2မှာအမက 2.2 အလောက်ပဲထားလိုက်နော်အရင်ကောကောမထားဘူးဆွဲနေနေပုံကသေးသွားတယ်ဆိုရင်အမတို့ဇက်လို့ပြောပြီးခြေလို့ရတယ်နော်အဲ့လိုဇက်တက်ရောက်ဖို့အတွက်အမကဒီ model ပေါ်မှာ click တစ်ချက်ချလိုက်နော်ချပြီးတော့မှ set လို့ပြောပြီးတော့တုံးပြီးလိုက်ပြီးရင်ထပ်သွားမယ် point set ဆိုတော့ zone ချလိုက်တာပေါ့နော် extend လိုက်တာပေါ့ zone point ကမတော်ဒီ star shape လေးဖြစ်ဖြစ်ကြောင်း star မှာ down လေးတွေရှိတယ် down လေးတွေဘယ်လောက်ထားမလဲပေါ့နော်မက down လေးတွေကို15လောက်ထားကြည့်အောင် down ပုံလေးနော်15ဒါပေမဲ့မတော်ခုဒီမှာရလိုက်တယ်ပေါ့ရိုက်လိုက်တာဒီအမခုနှစ်ကဒီမှာ click ချလိုက်တာဖြစ်တဲ့အတွက်ကြောင့် command က3လောက်တုံးရတယ်ဒီ shape မှာမတက်ရောက်တော့ဖြစ်နေတယ်เนาะဘာဖြစ်လို့လဲဆိုတော့မတော်က3နေစင်းမှာ screen ပေါ်မှာ click ချက်ချမိလိုက်လို့အဲ့လိုအခြေအနေမျိုးဖြစ်ခဲ့တယ်ဆိုရင်အမတို့ command ထွက်ပြရမယ်ဘာနဲ့ထွက်မလဲဆိုတော့ပုံမှာ slot object ဆိုတာရှိတယ်ပြီးရင် screen ပေါ်မှာတစ်ချက်ထောက်လိုက်ပြီးရင်အဲ့ဒီ shape ကလေးကိုပြန်ပြီး click ချပြီးတော့အမတို့ဒီမှာဘာရှိလဲmodify ဆိုတာရှိတယ်เนาะဒါလား modify ဆိုတာရှိပြီးမှသူက
ตัว point กับ moment ดีคุณก็สังเกตุตัวใหญ่ได้ดีมันตัวยาวไปนะแต่ว่าดีมากจะจำมาตรเกี่ยวได้แล้วนะสังเกตุมาตัวยาวเนื้อเรื่องชัดเจนนะนั่นสำหรับท่านไปแล้วดาวกลุ่มตัวบ้านดาวดีสตาร์ชงดาวดาวดีพี่ตัวนะปี radius point ที่ตัวเองแบบกับ inner radius ดีบอกเราทำเลย point ว่าเราไปไปแล้วดาวกลุ่มตัวพอบ้านนะดาวเลย point ว่าเราทำไปแล้วใช่ไหมชาบิสออกมาก็ที่สตาร์ชิกลีก็คอมเมนต์เปลี่ยนทั่วไปแล้วแมสมาคอมเมนต์เปลี่ยนทั่วเช่นส่วนมาลูกก็ที่สลับออเจลีก็มีอยู่อภิมาตรเช่าชาบิละถ้าส่วนมาลูกที่สตาร์ลีก็คลิปเปลี่ยนชาลมาตัวเป็นลูกสาวชาดีเปลี่ยนตรงนี้อ่ะนะที่มาเปลี่ยนยอดจำบุรีเปลี่ยนสลับบุรีอ่ะแม่ปอชาบิชาบิส่วนถ้าอุ้ยมาเรื่องเบสบริดิสที่ปอนอ่ะออกที่ชิกลีมาที่สวัสดีจ้ะที่อุ้ยมาบาชิยามะอันยันชิยามะအမြင့်တက်မှတ်ဖို့အတွက်ဒီအိုးလေးကိုအမြင့်ဘယ်လောက်ထားမလဲ။မတော်ဒီ face ကိုမတော်ဆက်လက်မှလောက်ပဲထားမယ်ပေါ့နော်အမြင့်လေးကို။ဒါဆို match မှာကသူ့ကိုအမြင့်ဆက်လက်မှပေးဖို့အတွက်အမြင့်ဆက်လက်မှအတွက်လမ်းကြောင်းတစ်ခုပေးပေးရမယ်။နော်။အဲ့လမ်းကြောင်းအမှဘာလဲဆိုရင်ဆို line နဲ့ဆွဲမယ်။ဒါပေမဲ့3 match မှာ line ကိုတိုက်ရိုက်ဆွဲလို့မရဘူး။ line ကိုဆွဲခြင်းလေဆိုမှတော့ဘာကူပါလဲဆိုရင် down match token ကူပေးရတယ်။down match token ပေါ်မှာ rectangle ပေါ့နော်သူ့ပေါ်မှာအုပ်ပြီးဆွဲပြရတယ်အဲ့ဒီအတွက်ကြောင့်အမကဒီနဲ့ minimize ပြန်လုပ်ပြီးတော့သူ့လမ်းကြောင်းလေးကို left ကနေဘေးလိုက်ကြည့်ပြီးဆွဲလိုက်ပါမယ် left ထဲဝင်မှာဒီနဲ့ပြန်ချဲလိုက်ပါဘာကူပေးရမလဲဆိုရင် rectangle ကူမှာမဟုတ်လို့ marodi ရဲ့မှာ crane လေးကိုနှိပ်လိုက် rectangles ပြီးကိုပြန်ပြီးပြရမယ်အလွတ်ရင်ဆွဲလိုက်နော်အဲ့ဒါသူ့ရဲ့ဒီမှာ lens တွေပွင့်လာပါမယ်ဆယ်လမ်းမထားကြည့်မယ်ဝုဒ်ကလည်းဆယ်လမ်းမထားကြည့်မယ်ထားကြည့်ပြီဆိုရင်အမတို့ဒီဟာလေးရလာပြီဆိုမှဘာလို့လဲသူ့ပုံမှာ line လေးထပ်အုပ်ပေးရမယ်သူ့ပြင်သားမှာ line ရှိတယ်နော် line လေးရှိတယ် line ကို first point ကိုအောက်ကနေသတ်မှတ်မယ်နော် first point second point start point ကိုမှတော့အောက်ချေ base ကယူလိုက်တဲ့သဘောပေါ့နော်ဒါဆိုရင်အဲ့ line လေးထပ်အုပ်တဲ့အခါမှာ line ဆွဲဖို့အတွက်အမှတ်တရမပေါ်ဘူးဖြစ်တယ်အဲ့တော့ mask မှာအမှတ်တရဘီထဲမှာသွားတောင်းလဲဆိုမှတို့ snap တော့ခဲ့တဲ့မှာသွားတောင်းပြရမှာနော် shortcut ကမှတို့ s s လေးကိုပြီးလိုက်တဲ့ဆို snap တော့ခဲ့လေးပွင့်လာမယ်ပွင့်လာပြီဆိုတော့မှဒီအောက်ခြေကနေဒီအပေါ်ထောင်းဆွဲမယ်ဆွဲတဲ့အခါမှာ line လေးဒီသူ့ရဲ့ creation method က edition နဲ့ draft မှာ corner တွေပဲထားပြရနော် smooth လို့ဗီဇာလို့မထားပါဘူးအဲ့ဒါမျိုးဆို line ကတော့ splain အကွေးတွေပါဖြစ်သွားနိုင်တယ်ပေါ့နော်မှတို့ down ချိုးပုံစံshop ပုံနဲ့ထားမှာမဟုတ်လို့ corner corner ပဲထားပြရမယ် first second ကလေးချလိုက် line ကိုဆွဲလက်စရက်ချင် right click နဲ့ရက်ပြရမယ် line command ကိုထွက်ချင်ရင်မဟုတ်ခဏပြောရတဲ့အတိုင်းပဲ select လေးကိုနှိပ်ပြီးတော့အပြင်မှာလက်ချက်နှိပ်ထွက်လိုက်ပြီးမှ rectangle လေးကို select က delete ဖြတ်ပြလိုက်ဒါဆိုရင်အမကဒါဒီ select မှာရှိတော့လမ်းကြောင်းတစ်ခုကိုတတ်မှတ်ပြီးပြီးပြီးရင်လည်းဒီ star လေးကဒါဘေးလိုက်နေနေရတော့မဟုတ်တာဒုမရှိသေးဘူးပေါ့နော်star more shake clean မှာလို့ရေးဆွဲပြီးပြီ။သူတို့ရေးဆွဲပြီးသွားပြီဆိုရင်တော့မှာလို့ 3D ကိုခေါ်ရတော့မယ်။ဒါသူ D နဲ့ minimize ပြန်လို့ perspective ကိုပြန်ပြီး right click နဲ့ဝင် D နဲ့ပြန်ချပြရမယ်။ D ဆိုတာ minimize maximize ။ဒါဆိုရင်ဒီပုံမှာဒါဒီလမ်းကြောင်းဖြစ်ပါတယ်။ဒါဒီ shape object တစ်ခုဖြစ်ပါတယ်။ shape object တစ်ခုပေါ့နော်။ဘာမှတော့ဘာသုံးပါလဲ။မကဒီမှာဒီ face လေးကိုမကပါလို့မလဲဆို love ကိုအသုံးပြုပြီးတော့ပုံဖော်မှာเนาะအဲ့ love command ကိုသုံးရမယ် love ကိုသုံးဖို့အတွက်ဘာဖြစ်ရမလဲဆို shape ရှိရမယ် land ကြောင်းတစ်ခုရှိရမယ်เนาะဒီ shape ဒီ land ကြောင်းရဲ့အမြင်အတိုင်းပုံဖော်လို့ရတယ်အဲ့တော့အမတို့ဒီ land ကြောင်းကိုလည်းအတိအကျသုံးထားတယ် selen မှာဒါဆိုအိုးရဲ့အမြင်လေး selen မှာရမယ်ဆိုရဲ့သဘောပေါ့เนาะကဲအဲ့လိုရပါပြီဆိုတော့အမတို့က shape လေးကိုကလေးချလိုက်เนาะအဲ့တော့ကလေးချလိုက်တဲ့အခါမှာအမတို့ love ကိုအရင်သွားရှာမယ်love ကိုသွားရှာရင်မတို့ဒီမှာပါရှိလေဆိုတော့ geometry type ဆိုတာရှိတယ်။နော်ပထမဒီ shape ကိုပါတော့မှာက rectangle ကို line ကို 2D shape တွေပေါ့နော်။မတို့က 3D shape တွေကြတော့မတို့က geometry type ကိုသွားပြီးရမယ်။နော်အဲ့ဒီထဲမှာမှာသွားဒီမှာမတို့ 3D ဆွဲလို့ရတယ် line width height တွေပေါ့နော်။ပါလာတဲ့ bounce to sphere torus တို့စသဖြင့်ပေါ့နော်။ဒီဆွဲလို့ရတယ်။ကိုအမကအဲ့ဒီထဲမှာမဒီများလေးကိုဖွင့်ပြီး compound object ဆိုတာရှိတယ်။အဲ့ဒီမှာ love ယူလိုက်comment လေးဝင်လိုက်တာပြပြလေးဖြစ်သွားတာ active ဖြစ်သွားတာပေါ့နော် active ဖြစ်သွားတာပေါ့ဒါဆိုအခုက
shake ကို select မှတ်ထားတယ်เนาะ shake ကို select မှတ်ပေးထားเนาะမှတ်ပြီးတော့မှာ comma object တွေက love ကိုသွားယူ shake ကိုမှတ်ထားတာမဟုတ်ဘူးမတော်ဒီမှာ gap back ကိုယူပေးရမယ်ပြီးရင်လမ်းကြောင်းလေးရဲ့အောက်ခြေလေးကို delete ချပေးလိုက်မယ်เนาะဆိုတော့မတော်ဒီမှာဒီ star shake လေးကလမ်းကြောင်းရဲ့အမြင့်အတိုင်းဒူးဖြစ်သွားပြီเนาะဒါဒူးတစ်ခုရသွားတာပေါ့ရောက်လာတဲ့အခါမှာအမလိုအပ်သလိုပုံဖော်ဖို့အတွက် skin parameter ကိုဖွင့်ပေးလိုက်ပါအဲ့ဒီမှာသူက cupping type တွေရှိရယ် cup stem get m cup stem ဆိုတာဘာကိုပြောရလဲအောက်ခြေဘက်ကအဖုံးလေး stop m ကဒီအပေါ်ဘက်ကိုပြောတာเนาะအမတို့လမ်းကြောင်းဆွဲခဲ့တဲ့အတိုင်းပေါ့အမက base ကိုအောက်ကတက်မှတ်လိုက်တာလေ stop and အဲ့လိုပဲဒီကောင်လေးက stop app ပုံမျိုးဖြစ်သွားတာเนาะအဲ့တော့ O ပုံစံဖြစ်တဲ့အတွက်ကြောင့်အမတို့ဒီအပေါ်လေးအပွင့်ဖြစ်နေရမယ်ခက်အန်လေးဖြိုးပေးလိုက်เนาะအောက်ကတော့ဖွင့်ပေးတာရယ်နော် cup stand လေးကဖွင့်ပေးတော့မှသူကအမတို့အောက်ကအပိတ်လေးဖြစ်နေမှာပေါ့အဲ့တော့3 mass မှာသူက morally လှည့်ကြည့်ချင် order plus v လှည့်ကြည့်ပြရမယ်နော် order နဲ့ v လေးနဲ့လှည့်ကြည့်လို့ရတယ်ရပါတယ်နော်ကြည့်ရဆိုရင်အမတို့လိုအပ်သလိုပုံဖော်ပါမယ်နော်အဲ့တော့လိုအပ်သလိုပုံဖော်ခြင်းလေးဆိုရင်အမတို့ဘာလို့ပန်းအိုးဆိုလို့ကွယ်သူကနော်ဘာပေါ့အိုးဖောင်းဖောင်းလေးပေါ့နော်အလေလေးကတင်ပြီးအောက်ကလေးက base လေးကဖောင်းဖောင်းလေးနဲ့အပေါ်လေးကရှူးရှူးလေးနဲ့စသဖြင့်ပေါ့နော်ဒီတော့ပုံဖော်ပြရမယ်လေပုံဖော်ပြဖို့အတွက်ကိုအမတို့ဖြေသွားပြရမယ်ဆိုရင်အမတို့ဒီ modify tool လေးကိုပြန်သွားနော်အပေါ် modify လေးကိုကလစ်နှိပ်ထားနော်ဒါလေးကို selection ဘယ်လိုဘူးနော် select နှိပ်ထားစင်မှာပဲပုံနဲ့ဆက်မှာပဲ modify လေးနှိပ်တော့နှိပ်ပြီးသားဆိုအမကသူ့ left view ကိုခေါ်လာတယ် left ကို right click နဲ့ဝင်ပြီးတော့ဒီလေးနဲ့ချိန်ပြလိုက်ဒါလေးရလာမယ်နော်ကဲရလာပြီဆိုရင်အမတို့ဒီရဲမှာဖောက်သွားမယ်ဆိုရင်နော်သူကပုံဖော်ဖို့အတွက်ကသူ့ရဲ့ဒီအောက်ကမာလို့ဒီခုန skin parameter လေးအဲ့ဒီအောက်မှာ shape stat path stat ရှိရယ် shape stat ရဲ့အရေးအတွက်ကိုနည်းနည်းတူးပြီးလာအခုဆိုသူက5ခုပဲရှိရယ်နော်1 2 3 4 5နော်ဒါ shape stat တွေပေါ့အဲ့တော့အမကဆေးဘလောက်တူးလိုက်လဲလျှများပြီးတော့ပို့ပြီးတော့ပုံဖော်ကောင်းတာပေါ့နော် path stat path stat ကိုလည်းမဆေးဘလောက်ပြီးလာနော်ဒါဆိုမလို့ဒါလေးကနည်းချေကြည့်လိုက်တာစိတ်သွားတာပေါ့နော်ကဲလို့ဒီစိတ်သွားပြီဆိုရင်အမကဘာလုပ်မလဲဆိုရင်သူ့ကိုပြင်မယ် deformation နှိပ်ပြလိုက်နော် deformation ကိုနှိပ်ပြီးသွားပြီဆိုရင်ဘာလုပ်ရမလဲဆိုတော့အဖောင်းကြွလေးပြင်မှုအတွက် scale လေးကိုနှိပ်ပြရမယ်နော် scale လေးကိုနှိပ်ပြလိုက်ပါနှိပ်ပြီးသွားပြီဆိုတော့အမကဒီ scale deformation ပွင့်လာတယ်ပွင့်လာပြီဆိုရင်အမကလိုအပ်သလိုပုံဖော်ဖို့အတွက်ကိုအမကဒီရဲ့မှာဒီမှာကြည့်လားမော်ဒီဟန်ဒရက်ရဲ့ပြင်လာလေးမှာเนาะဘာပေါ့အနီရောင်မြင်းရှည်လေးတွေ့ရနော်အဲ့ဒီအနီရောင်မြင်းရှည်လေးရဲ့အပေါ်မှာအမတို့ကဘတ်တက်စ်ပွိုင်းလေးတိုးပေးရမယ်အဲ့တော့တိုးပေးဖို့အတွက် insert တိုးတာ insert ကော်နာလေးတိုးပေးမယ်เนาะယူလိုက်ယူလိုက်ဆိုအမတို့ကဒီခုပုံဖော်မဲ့နေရာလေးမှာမှန်ပြီးတော့ပွိုင်းလေးတိုးပေးရမယ်အဲ့တော့ရည်ရွယ်တာကမော်ဒီအိုးရှိတ်လေးမှာကွယ်အမကဒီနားလေးရเนาะအိုးရဲ့ပုံစံလေးအမတို့မျိုးလုံးထဲမှာပေါ်ကြည့်လိုက်ညာလေးရကားမယ်ညာလေးရတိမ်သွားမယ်เนาะဒီညာလေးတစ်ချက်ပေါ့เนาะဒီညာလေးမှာဘာတက်စီတစ်ချက်တူးကြည့်ရအောင်ဘာလို့လဲအဖောင်းအကားလေးတွေလုပ်ဖို့အတွက်เนาะအဖောင်းအစုလေးလုပ်ဖို့အတွက်ပေါ့เนาะအမ insert corner point လေးကြီးညာလောက်မှာမှန်ပြီးတော့တစ်ချက်တူးလိုက်တယ်တစ်ချက်ချအောင်เนาะကိုတူးလိုက်တဲ့နေရာမှာမှာ corner လေးတွက်เนาะပုံစံပေါ်သွားပြီထပ်တူးလိုက်မယ်เนาะဒီညာမှာထပ်ဖောင်းခြင်းလို့အော်ညာထပ်ပေါ်ပါရင်နော်ဒါဒီနားကမမတို့ဒီအောက်ကအသိလေးတွေ့ပါဘောနော်ခဲ့ဒီနားမှာအိုးလေးဆိုအပေါ်ဖက်အမဒီအလဲကိုရယ်လေးကိုဖောင်းဖောင်းလေးလိုချင်လဲဒါဆိုအလဲလောက်မှာတစ်ချက်ထပ်တူးတယ်နောက်တစ်ခါတစ်ချက်ထပ်တူးတယ်ကိုပြင်မဲ့နေရာလေးစကီးပေါ့နော်စကီးအရွယ်စားချက်အစုအချက်အကားနော်လုံးမဲ့နေရာလေးမှာမမတို့ဘာလုပ်လဲဘာတက်စတီတူးပြလိုက်တဲ့သဘောပဲနော်အထပ်တူးလိုက်တယ်ပြီးပန်းအိုးလေးဆိုဖောင်းပြီးဒီနားလေးကနည်းနည်းတိမ်ပြီးရမယ်တိမ်မဲ့နေရာလေးမှာလည်းတစ်ခုထပ်တူတယ်။တိမ်ပြောပြီဆိုသူအပန်းဝဲဒီအဝါလေးကပေါ့ကကလေးဖြစ်နေရမယ်။ထပ်တူလိုက်တယ်။နော်ကိုလိုအပ်သူတူပြီးလိုက်တယ်။ကဲလို့တူပြီးသွားပြီဆိုတော့မှအမတို့ဘာလုပ်မလဲဆိုတော့ဒီ point လေးတွေကိုပြင်လို့ကောင်းအောင်အမတို့ဒီမှာပါရှိလေ။နော်ဒါလေး control point လေးနှိပ်လိုက်နော်။နှိပ်ပြီးသွားဆိုအမတို့ဒီ point လေးတွေကိုသူတို့ select ကောက်ချလိုက်။ကောက်ပြီး right click နှိပ်မယ်။visa corner ထားပြီလားเนาะအဲ့ဒါပြင်လို့ကောင်းပါပြီကဲ visa corner ထားပြီမှာပြင်ပါမယ်ဟောမတို့ခုနပုံဖော်ခဲ့တဲ့ပုံစံမျိုးပေါ့เนาะစပြီးတော့လိုမဲ့သလိုပြင်မယ်ဒုတိယ bar test လေးဖြစ်ဖြစ်ပေါ့เนาะကလေးချပြီးတော့တော့ဒီမှာเนาะမူလေးကပွင့်လာလိမ့်မယ်เนาะ move control point နဲ့ရွှေ့ပြရမယ်အဲ့တော့အမအောက်ဘက်လေးလှုပ်ကြည့်လိုက်ပေါ့เนา
လေးဖိပြီးအောက်ကလေးလိုက်ပန်းဦးလေးကနားလေးမှာတင်းတင်းလေးဖြတ်သွားမယ်တွေ့လားနော်တကယ်လို့အမကဒီအပေါ်လေးလိုက်ပန်းဦးလေးကလေးဖောင်းသွားမယ်နော်အဲ့တော့နားလေးကတိမ်ချင်တာလေကိုတူးတဲ့နေရာလေးမှာအဲ့တော့အောက်ကလေးလေးအောက်ကလေးချလိုက်အောက်ကလေးကိုချလိုက်တယ်ချပြီးဆိုရင်ဒါလေးနည်းလေးအပေါ်လေးကိုနည်းတိမ်ပြီးလိုက်မယ်အော်ဒီမျိုးလေးပေါ့နော်ဒါလေးကိုထပ်ပြီးတော့ညမှာဘာတက်တခုထပ်တူးလို့ရသေးရဲ့နော်နားလေးမနဲ့ထပ်လို့ချင်ပါလေဆိုမှဒီချိန်ဒီမှာထပ်တူးအင်းဆက်ကိုထပ်ယူမှာဒီနေရာလေးမှာထပ်တူးလိုက်တယ်ထပ်ပြင်လို့ကောင်းအောင်နော်ဒီမှာပြီဆိုရင်ဒီဘက်က control လေးကိုယူပြီးတော့ visa corner လေးပြန်ထား right click ထည့်ထားပြီးအမကဒါလေးကိုမူလေးပြန်ယူမူကတော့ဝင်ပြီးသားပေါ့နော်ဒါလေးနည်းနည်းလေးအောက်ကလေးနည်းအဖောင်းကြွားလေးဟဲ့ဒါမျိုးလေးပေါ့နော်ဒါမျိုးဒါလေးနည်းလေးအပေါ်လေးထပ်တင်ပြီးလိုက်နော်ကိုလိုတို့မျိုးလေးထပ်တင်ပြီးလို့ရပါတယ်နော်ဒါဒီအောက်ကလေးလူလေးလုပ်လိုက်တော့နော်ကဲဒီအပေါ်လေးမှာလည်းအမကတော့အဖောင်းကြွားလေးကိုလိုကတို့မျိုးလေးနည်းဖောင်းချင်တာလေအဲ့ဒါနည်းလေးပေါ့အဲ့ဒါလေးဖောင်းပြီးလိုက်တယ်နော်ဖောင်းပြီးပွားပြီးဆိုရင်ထပ်လို့ချင်းထပ်ပါလေပန်းဦးလေးဆိုအလေကူလေးကဖောင်းဖောင်းလေးလို့ချင်တယ်ပေါ့အဲဟုတ်ပြီပြီးအမကဒီအောက်ကလေးနည်းပြီးအောက်လေးတိမ်ပြီးလိုက်မယ်နားလေးလေးချိုင်ပြီးလိုက်မယ်နော်ဒါမှမဟုတ်လိုအပ်တဲ့ပုံစံလေးဆိုဖောင်းကြွားလေးဖြစ်သွားတယ်နော်ပြီးဒါလေးကိုကောက်ပြီးတော့အပေါ်လေးနည်းလေးထပ်တင်ပြီးလိုက်မယ်အော်ဒါနည်းနည်းလေးတိမ်ပြီးရမယ်တော့ပေါ့ပန်းကနှစ်ဆင့်ဖြစ်သွားတယ်ဒါတော့ကိုလိုတို့မျိုးလေးချိန်စားပါနော်နည်းနည်းလေးအဲဒီမျိုးလေးတင်ပြီးလိုက်မယ်ပြီးဒါလေးမှအပေါ်လေးနည်းလေးကားပြီးလိုက်တယ်ဟောဒါရက်မလာတော့နော်ကိုလိုတို့မျိုးလေးပေါ့နော်ဒီဒီအဆုံလုံးလေးမျိုးလေးပေါ်လေးနဲ့ထပ်ပြလိုက်။အန်ဒါရက်မလား။ကျွန်တော်ဒီနေရာလေးမှာဘာတက်စ်လေးနဲ့ထပ်တူဖို့လိုရတယ်နော်။နောက်မကွာပြင်ထက်တယ်ဆိုဒီအောက်လေးနဲ့အောက်လေးနဲ့ချလိုက်။မလောင်နော်။ဒါလေးနဲ့ပြင်ပြလိုက်။အန်ဒါနဲ့လေးဖောင်းတယ်။နော်ဒီလေးပေါ့။အဲဆိုလိုအပ်ချက်ရဒီနေရာမှာတခုထပ်တူရမယ်သဘောရှိနော်။ဒီနေရာလေးမှာနည်းနည်းလေးသုံးရသိမကောင်းဖြစ်။အဲ့ဆိုရင်ဒါလေးကိုကောက်ပြီးတော့မပါလို့မယ် right click visa corner ကောက်တာပြန်ဒါလေးမှနည်းနည်းလေးနော် point လေးကိုကောက်ပြီးတော့မူလေးယူပါနော်မူလေးကိုပြန်ယူပြီးတော့လွတ်သွားတယ်အဲနော်ဒါလေးနည်းနည်းရောလိုပါနော်သဘောတရားပြင်းပြင်းနဲ့ပုံအောင်ဖြစ်သွားနော်တိမ်လာတော့ပါ control set ကပြင်ဆက်ပြီနော်။မတိမ်ကြိုက် control set နဲ့ပြင်ဆက်လိုက်။ပြင်းပြင်းနဲ့ဟိုဖြစ်သွားရုပ်ကရဒီလောက်နေထားပေါ့။ကောကကိုလိုတို့ချိန်စားပါနော်။အင်းဒါမျိုးလေးပဲမထားလိုက်တော့ပါနော်။ရပြီ။အမောဒီနေရာလေးမှာထပ်တူရင်တူပြီလား။နာမဖောင်းလေးတစ်ခုထပ်လို့ချင်း။သုံးမထားလေးနေကစားပြီလား။ဒါနဲ့လိုရတယ်။အဲဒါပဲနော်။လို့ဆိုရပါတယ်။ဒါလေးတိုးပြီးလို့ရနော်။ဒါပြလာတော့ဒီဖောင်းလိုက်ထည့်ဖြစ်တော့နော်။ဒီလေးပဲထားလိုက်တော့မယ်။နော်သဘောတရားလည်းမျိုးလေးပေါ့။ကဲရပြီ။ပြင်ထားလေးကိုပိတ်။ကဲပိတ်ပါပြီဆိုရင်အမတို့ဒီအိုလီကာတူပါနော်။ဘယ်လိုပြောလဲဆိုတော့သူဒီမှာချက်သွားကြည့်လိုက်လေ။ဒီနဲ့ minimize လုပ်ပါမယ်နော်။အိုးပုံရှိပြီတွေ့လား။ပုံလေးရောပေါ်လာနော်။နားလေးကသက်ရစ်လိုပုံမျိုးလေးဖြစ်သွားနော်။ကဲရပြီ။ရပြီဆိုရင်အမတို့ဒီ park ကလေးလေးကိုလေ။လိန်ကျစ်လေးလေးလုပ်ပေးမယ်နော်။အဲတော့ left ကိုပြန်သွား။ဒီပြောင်းဝင်မယ်။ပြန်ကောက်နော် selection ပြန်ကောက်ပြီးတော့အမတို့မှာ twin ဆိုတာရှိ။ twin ဆိုလိန်ကျစ်ပြလုပ်တာနော်။အဲ့ဒီမှာလည်းအမတို့က insert corner point လေးယူပြီးတူးပြရမယ်။အများကြီးလည်းမတူးဘူးနော်။အရင်တူးတော့လေပြင်တဲ့အခါမှာတိတ်မလာအောင်။ကိုလိုရတဲ့လိုမျိုးလေးပေါ့နော်။ချိန်စားပြီ။ဒီ point တို့ပြလိုက်နော်ဒီ point ဆိုမှာကဒါလေးကိုယူသူတို့ကမှ visa corner မထားတော့ဘူးနော်ဒီတွင်းလေးပြင်လို့ရတာဒါလေးကိုကောက်ပြီးတော့ဒါလေးအောက်ကလေးလေးချလိုက်မယ်နည်းနည်းပဲဒါလေးလမ်းကြောင်းလေးတော့မတွေ့ရနော်ဒီတွင်းလေးက white သွားတယ်နည်းဆောင်းဆောင်းလေးဖြစ်သွားနော်ခုနလူထဲထက်လေးပြင်ဒါလေးလေးလေးအပေါ်တင်လိုက်မယ်အပေါ်လေးလေးအဲဒါမျိုးလေးပေါ့နော်ဒါ trends ပေါ့နော် trends လေးမှာတော့သုံးလိုက်ချင်းဖြစ်ပါတယ်အဲဒါဆိုရပြီနော်အဲမှာတော့ဒါလေးပြင်လိုက်တော့ဟုတ်ပါပြီ။အဲ့တော့မကဒီ3မှာသွားကြည့်လိုက်ရအောင်ဒီပုံလေးပေါ်ပါရနော်။ကျွန်တော်ပုံလေးထွက်သွားပြီ။ဒါသဘောတရားကိုအခြေခံပြီးတော့ကိုလိုတို့ပုံဖော်ပေါ့နော်။ကဲအဲ့တော့ဒါလေးကြပါပြီဆိုရင်အိုးလေးကတော့ share ရှိအောင်မလေး။အဲ့တော့မတို့ဒုလေးပြီးကြည့်အောင်နော်။ select ကောက်လိုက်။ဒုပေးမယ်ဆို select ကောက်မယ်။မတို့ဒီထဲမှာပါရှိလေဆိုရင် modify နဲ့မှာ
modify list တော့ရှိတယ်เนาะအဲ့ list တွေချက်နေလိုက်မှာ share ဆိုရှိတယ်เนาะ sh ရှိရင် share s နဲ့စာလေးလိုက်ထည့်လိုက်เนาะ s နဲ့စာလေးပေါ်လာ share to လေးပေးပြရအောင်เนาะအဲ့တော့ share to ပေးတဲ့အခါမှာသူက inner အတွင်းဘက်ကိုအထူပေးမှာလား outer အပြင်ဘက်ကိုပေးမှာလားမှာကတိုက်လို့ပေးမှာเนาะအဲ့တော့ခုနကရှေ့ရဲ့အပြင်ဘက်ကိုပေးလိုက်မယ်ပေါ့เนาะ point 2လောက်ပေးကြည့်အောင်เนาะ enter မြင်မလားများလားလေးမများပါเนาะ point 1လောက်ပဲပေးလိုက်မယ်ဒါဝတ္ထုလေး point 1အဲ့တော့ဒါဒီသူရဲ့ outer mountain ကိုဖြစ်ပါတယ်ရပါပြီเนาะခရီးချက်ချလိုက်ပါဒီပိုလီကသူ share လေးဖြစ်တာအောက်ကအပိတ်လေးနဲ့အပေါ်ကအပွင့်လေးပေါ့နော်ဒါမျိုးလေးပေါ့နော်ကဲလို့ရပြီအမလို့ကဒါလေးကို material လေးကတ်ကြည့်အောင်နော်အဲ့ material မကတ်ခင်မှာအမ render တစ်ချက်ချာကြည့်လိုက် mask မှာသူက render ပေါ့နော်ပုံဖော်ချင်နေဆိုအော် f9 လေးတစ်ချက်နေလိုက်ဒါမျိုးလေးပုံအောင်နော်ဒါပုံအောင် material မကတ်ပြီးတော့မလှအောင်ဖြစ်နော် material လေးပုံလေးတစ်ချက်ကတ်ပြလိုက်မယ်ဟိုပုံလေးလေးအဲ့ material ကတ်မယ်ဆိုရင်အမတို့က video material သုံးလို့ရတယ် video scan line material သုံးလို့ရတယ်နော်ဒါတော့အခုအမက scan line material ရဲ့ပုံစံဖြစ်နေပါတော့ render အဲ့တော့ material သုံးမယ်ဆိုတော့အမက m လို့ပြောပြရမယ် shortcut က m အဲ့တော့ mouse slot လေးရှိနော် slot ကိုယူလိုက်ပါအမက scan line နဲ့ပဲခြားလိုက်မယ်နော် engine က scan line engine ကိုပဲသုံးလိုက်မယ်နော် fury engine သွားမထားတော့ဘူးဒီ detect fuse ရဲ့ဘေးနားမှာအမတို့ဒီမှာဘာရှိလဲဆိုတော့နန်းလေးကိုနှိပ်လိုက်နော်အမတို့ရုပ်ပုံလေးယူမယ်ဆိုရင်ဖြစ်မှာနော်အပြင်ဓာတ်ပုံနဲ့ကန်ရင်ဖြစ်မှာ okay โอเคပြောပြီးရင်အမတို့ကိုကဒီ O ပုံစံပေါ့နော်အပွင့်ခက်ကလေးလိုချင်တာလား color လေးလိုချင်တာ color လိုချင်တော့ဒါလေးယူစရာမလိုနော်အမတို့လေ color လိုချင်ယူလုပ်စရာမလိုဒီ diffuse ပါပဲ color ယူလို့ရတယ်ကိုအမပုံ JPEG လေးနဲ့ကတ်ချင်တာနော်အဲ့တော့အမဒီမှာတခုခုပေါ့နော် JPEG တိုက်လေးတခုယူလိုက်တယ်ဘန်အပွင့်ခက်လေးလားမသိနော် open အဲ့တော့အမတို့ဒီ slot လေးကိုအပြင်ဘက်ကိုတစ်ဖက်ကနေနှစ်ချက်နှိပ်ကြည့်လိုက်အဲ့တော့အမတို့ဒီပုံစံလေးပေါ့နော်ရှားပါမယ်အဲ့တော့မှ O လေးကိုကလေးချာမယ်ကတ်ထားတဲ့ material ကိုတက်ရောက်ချင်တော့ဒီဘက်ပြီးမှပါရှိလဲဆို assign material to selection ဆိုတာရှိနှိပ်ပြီးလိုက်နော်အဲ့တော့နှိပ်လိုက်တော့ material ကပုံမှာကတ်တော့ကတ်ပြီးပြီမပေါ်လာဘူးဖြစ်တယ်ပေါ်စီချင်းအမတို့ဘာလို့ကမ်းလဲဒါခဏပြန်ပိတ်လိုက်ဒီ O လေးကို select ကပါကောက်ထားနော်ကောက်ပြီး modify list ထဲမှာအမတို့ပါတော့မယ် UVW map ဆိုတာရှိနော် UVW map ပြန်ချိန်ပြီးရမယ်အဲ့တော့မှတော့ material လေးပေါ်လာလိမ့်မယ် map ချိန်သွားပြီဆိုရင်သူရဲ့ဒီ mapping type ကဘလို့ပုံစံလဲမတော်ဒီ O ဒီ length width height เนาะသုံးခုလုံးရှိအောင်လို့အမောက် box box ပုံစံလေးထားပြီးလိုက်เนาะ box ပုံစံလေးထားလို့ရတယ်နောက်တစ်ခုအမတို့ဒါမှမဟုတ်ဘာထားလို့ရလဲမတော် cylinder shape လို့ပုံစံလေးထားလို့ရအောင်เนาะဒါ cylinder မဟုတ်ဘောเนาะ box တွေထားပြီးလိုက်အဲ့လိုထားပြီးရဆိုရင်အမက render ချလိုက်တဲ့အခါမှာသူရဲ့ပုံလေးကဒီမျိုးလေးဖြစ်သွားပါလိမ့်မယ်เนาะmaterial လေးနဲ့တောင်းလိုက်ချောင်းနော်ကဲတော့မတို့ဒီမှာ render လုပ်ကြည့်နော် render လုပ်တဲ့အခါမှာပုံလေးပေါ်လာတော့တွေ့ရတယ်နော်အဲ့တော့သူကဒီမှာတော့မပေါ်ဘူးဖြစ်တယ်နော် model မှာပေါ်ခြင်းရမလို့ဒီမှာဒါလေးပုံပြရမယ်ဒီလား show shape material ပို့ပို့ပုံပြလိုက်နော်ဒါမျိုးလေးပေါ့နော်ထားပြရမယ်နော်အဲ့ဆိုမှတော့ဒါလေးက shape မှာလည်းပေါ်ပါပြီပေါ့နော်render มาเลยปอวาราวတွေ့ရပါမယ်အဲ့တော့မအားတို့ဒီ mask မှာ shape ကိုအသုံးပြပြီး loft ပေါ့เนาะ loft ကိုအသုံးပြပြီးတော့မအားတို့ modeling ကြီးရေးဆွဲပြီးလို့ရပါတယ်เนาะအဲ့တော့ဒီပုံလေးကို practice ပြန်လုပ်ပြီးတော့ရေးချပြနိုင်ပါတယ်ကျေးဇူးပါ